မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ25ရက်နေ့အတန်လွတ်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာပဲဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းမြောက်နန်းဖက်ကမှာရှိတဲ့စစ်တပ်ရဲ့ခလာရ1-3အထိုင်တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကအပိသက်သိမ်းပိုက်လိုက်ပါတယ်။ကချင်ပြည်နယ်မိုးညင်းမြို့နယ်နတ်မွန်းရွာမှာစစ်ကောင်စီတပ်နဲ့ပြည်သူစစ်တပ်ဖွဲ့တွေကတနက်တွေလက်နက်ကြီးတွေနဲ့မကြာခဏရန်တမ်းပစ်ခတ်နေလို့တရွာလုံးစစ်ဘေးရှောင်နေရပါတယ်။သတင်းလွှာတွေထဲမှာတော့ဗမော်မှာယောက်ျားလေး100ကျော်ကိုစစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားတဲ့အကြောင်းသတင်းပေးပို့ချက်အေဂျင့်လာတဲ့ဆောင်းရတီမှာဖေခုံကစစ်ဘေးရှောင်တွေဘာရီလိုအပ်နေတယ်လဲဆိုတာနဲ့စစ်အင်အားပြုံးတိလာတဲ့စစ်ကောင်စီကနိုင်ငံရေးပါတီတွေကိုလုံခြုံရေးတာဝန်ဝန်းယူဖို့ပြောဆိုလာတာကအောင်မြင်ပါမလားဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းနံဖက်ကမှာရှိတဲ့စစ်ကောင်စီတပ်ရဲ့ခြေလင်းတပ်ရင်အမှခလရ1-3အထိုင်တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကအပြစ်သက်သိမ်းပိုက်လိုက်ပြီလို့ KIA ဒေသနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။အဲ့ဒီတပ်စခန်းကို KIA ဘက်ကဒီဇင်ဘာလ20ရက်နေ့ကလေးကနေတလအကျော်ကြာမှာပြစ်သက်သိမ်းယူနိုင်တာဖြစ်တယ်လို့ KIA ဒေသနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောကြားခဲ့တာပါ။ဒါပေမဲ့လက်ရှိချိန်ထိနယ်မြေရှင်းလင်းရေးလှုပ်ဆောင်နေတဲ့ဒါကြောင့်အသေးစိတ်အခြေအနေကိုတော့မပြောနိုင်တေဘူးလို့ဆိုပါတယ်နံဖက်ကတိုက်ပွဲတလကျော်ကာလအတွင်းစစ်ကောင်စီတပ်ဘက်ကလေရင်နဲ့တိုက်ခိုက်ခဲ့တာကြောင့်အရက်သားအိမ်တွေထိခိုက်ပျက်စီးသွားတဲ့အပြင်တိုက်ပွဲအတွင်းလည်းနဲ့ကြီးကြီးထိမှန်တဲ့အတွက်အရက်သားပြည်သူ10ယောက်ထက်မနည်းလဲထိခိုက်သေးဆုံးသွားတာတွေရှိတယ်လို့မြေပြင်သတင်းရင်းမြစ်တွေကပြောပါတယ်ကချင်ပြည်နယ်မိုးညင်းမြို့နယ်နတ်မွန်းရွာမှာစစ်ကောင်စီတပ်နဲ့ပြည်သူစစ်တပ်ဖွဲ့တွေကတနက်တွေလက်နက်ကြီးတွေနဲ့မကြာခဏရန်တမ်းပစ်ခတ်နေလို့တရွာလုံးစစ်ဘေးရှောင်နေရတယ်လို့ဒေသခံအမျိုးသမီးတက်ကပြောပါရယ်ဟိုပင်မြို့မိုင်းနောင်ရွာနဲ့တော်ရဲကိုဇန်နဝါရီလ22ရက်နေ့ကစပြီးဒီနေ့အချိန်ထိထွက်ပြေးတိမ်းရှောင်နေရတယ်လို့ဆိုပါရယ်အင်းတော်ကြီး PDF ဘက်ကလည်းဇန်နဝါရီလ23ရက်နေ့ကပြည်သူစစ်စခန်းကို drone လက်နက်ကြီးလက်နက်ငယ်တွေနဲ့တွားရောက်ပစ်ခတ်ခဲ့တယ်လို့အဖွဲ့တာဝန်ရှိသူကပြောပါရယ်နတ်မွန်းဒေသမှာစစ်ကောင်စီလက်အောက်ခံတပ်တွေရှမ်းနီပြည်သူစစ်အဖွဲ့တွေနဲ့ KIA KPDF ပူးပေါင်းတပ်တို့အကြားမကြာခဏတိုက်ပွဲတွေဖြစ်ပွားနေပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့တွင်တပ်ဆဲထားတဲ့စစ်ကောင်စီတပ်ကရက်ကွက်ထဲပြန်လာတဲ့ပြည်သူတွေကိုဖမ်းဆီးပြီးစစ်ကြောင်းနဲ့တူလူသားတိုင်းပြုတ်လုပြီးသွာလာနေတယ်လို့ပြန်လွတ်လာတဲ့စစ်ပေးဆောင်တို့ကပြောပါတယ်။မြို့ခံစစ်ပေးဆောင်15ယောက်ထက်မနည်းကပြီးခဲ့တဲ့ရက်ပိုင်းမှာသူတို့အိမ်ကိုပြန်ပြီးစားစရာနဲ့အသုံးဆောင်ပစ္စည်းတချို့ပြန်လာယူတဲ့အချိန်စစ်ကောင်စီတပ်ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးလူသားဒိုင်းကာအဖြစ်ပြုလုပ်ခံရတာဖြစ်တယ်လို့စစ်ပေးဆောင်တယောက်က KIC ကရင်တရင်ကိုပြောပါတယ်။ဒီရက်ပိုင်းတွင်စစ်ပေးဆောင်ပြည်သူတွေရဲ့အိမ်တွေဖောက်ထွင်းခိုးခံရမှုနဲ့အိမ်မီးရှို့ဖျက်ဆီးခံရတဲ့အခြေအနေတို့တွေကြောင့်တချို့အိမ်ကအိမ်ကိုပြန်နေကြတာမျိုးနဲ့တချို့ကတော့အိမ်သုံးပစ္စည်းတွေပြန်သွားယူတာမျိုးတွေလည်းရှိနေတယ်လို့ပြောပါတယ်။နှစ်လအကြာရှိလာပြီဖြစ်တဲ့ကော့ကရိတ်မြို့ကတိုက်ပွဲထဲမှာအမှတ်9ရပ်ကွက်နေလူနေအိမ်တွေမီးဆက်တိုက်လောင်ကျွမ်းတဲ့အပြင်နှစ်လအတွင်းလူနေအိမ်ပေါင်း100ကျော်မီးလောင်ပျက်စီးသွားတယ်လို့လည်းမြို့ခံတွေကပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရှမ်းပြည်စီဆိုင်မြို့မှာရှိတဲ့စစ်ကောင်စီလက်အောက်ခံမြို့မရဲစခန်းကိုပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLA နဲ့ခရီးညမျိုးသားကာကွယ်ရေးတပ် KNDF PDF ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။ PNLA ဦးဆောင်တဲ့ပူးပေါင်းတပ်ဖွဲ့တွေဟာစီဆိုင်မြို့ကိုထိုးစစ်ဆင်ဝင်ရောက်တိုက်ခိုက်ခဲ့ရမှာတော့မြို့မရဲစခန်းကိုမနေ့ကညပိုင်းမှာသိမ်းယူနိုင်ခဲ့တာဖြစ်တယ်လို့ PNLA ရဲ့သတင်းပြန်ကြားရေးတာဝန်ရှိသူရဲဘော်ခွန်လေးတိုးကရှမ်းတန်တော်စင်ကိုပြောပါတယ်။စီဆိုင်မြို့မရဲစခန်းသိ
င်းပိုက်ခံရပြီးတဲ့နောက်စစ်ကောင်စီဘက်ကလေယာဉ်နဲ့လာရောက်ပုံကျဲခဲ့လို့မြို့ထဲကအဆောက်အုံတွေမီးလောင်သွားခဲ့ပါတယ်။ဇန်နဝါရီလ21ရက်နေ့ကဟိုပုံးမြို့နယ်မဲနဲ့တောင်ဒေသအတွင်း PNLA ကတည်လာတဲ့လက်နက်ခဲယမ်းတွေကိုစစ်ကောင်စီတပ်နဲ့ပိုးပြည်သူစစ် PNO အဖွဲ့တွေကတားဆီးစစ်ဆေးမှုတွေလုပ်ချိန်ဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုအပြီးအခုလိုမျိုးတိုက်ပွဲတွေဖြစ်ပွားလာနေတာဖြစ်ပါတယ်။ပရခိုင်မြို့ဖြူမြို့မှာရဲတပ်သားတွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုစစ်တင်တန်းတက်ခိုင်းနေတယ်လို့နီးစပ်သူတွေကပြောပါတယ်။ဇန်နဝါရီလ16ရက်နေ့ကစတင်ပြီးအမှတ်30နေလုံခြုံရေးရဲတပ်ဖွဲ့ခွဲမှစစ်တင်တန်းပို့ချပေးနေတာဖြစ်ပြီးစစ်တင်တန်းကိုတော့ပိုကြီးဆိုင်ဟင်းဆိုတဲ့သူကဦးဆောင်တင်ကြားပေးနေတယ်လို့ရဲမိသားစုနဲ့နီးစပ်သူတယောက်ကပြောပါတယ်။ဒီစစ်တင်တန်းကိုကြောက်ဖြူမြို့နယ်ထဲကရဲတပ်သားတွေအပြင်သူရဲ့အမျိုးသမီးတွေနဲ့သားသမီးတွေပါတက်နေရတယ်လို့လည်းပြောပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ထုတ်ပြန်ချက်ထဲမှာတော့စစ်ကောင်စီကလက်ရှိမှာကြောက်ဖြူရံပြဲတောင်ကုန်းနဲ့မြေပုံမြုပ်နယ်တွေထဲစစ်ရေးပြင်ဆင်မှုတွေနဲ့စစ်အင်အားတိုးချဲ့နေရာချထားမှုတွေဆက်တိုက်လုပ်နေတယ်လို့လည်းဆိုပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါ။ပမော်မြို့ကန္နာစီမှာစစ်ကောင်စီတပ်ကအယက်သားပြည်သူအယောက်100ဝန်းကျင်ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါတယ်။ဘလို့လူတွေပါသွားတာလဲမိသားစုတွေကဘလို့စိတ်ပူနေကြသလဲဆိုတာကိုတော့ကချင်သတင်းဌာနကဘူးဘူဝါသတင်းပေးပို့ထားပါတယ်။မနေ့ကညနေ 9:00 ဝန်းကျင်လောက်မှာပမော်ကန္နာစီနဲ့ကန္နာလန်တလျှောက်မှာရှိနေတဲ့အယက်သားပြည်သူတွေကိုစစ်တပ်ကလာရောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတစ်ယောက်ကပြောပါတယ်။လာဖမ်းနေတာတော့အများကြီးတော့လူတွေကမန်းလို့ပြောကံယူကံအရှိလေမြစ်အရှိကနာချောမှာဟိုးဘက်ထိတ်ဒီဘက်ဒီဟိုးတောင်းလေဒီနောက်မှာလမ်းနေရာပိတ်ထားတော့အကုန်လုံးမမြင်ရဘူးလေမှားတယ်ကဖမ်းတယ်ဆိုတော့မိမတွေတော့မတင်တော့ဘူးကြစစ်တပ်ကစစ်ကားရေကားအင်စီကားအပါဝင်လူအင်အား 60-90 ဝန်းကျင်နဲ့လာရောက်ဖမ်းခေါ်သွားတာလို့ဆိုပါတယ်ဒါပြင်ကနာတလျှောက်ဖမ်းပြီးချင်းပုံမော်မြို့ရက်ကွက်အသီးသီးမှာရှိတဲ့လောင်ကစားဝိုင်းတွေမှာလည်းလိုက်ဖမ်းခဲ့တယ်လို့သိရပါတယ်အခုလိုအယက်သားတရားဝင်ကျင်ဖန်ဆီးခံခဲ့ရတဲ့အတွက်မိသားစုဝင်တွေနဲ့လည်းအဆက်အသွယ်မရသေးတဲ့အပြင်ဒီကနေ့ထိဘယ်နေရာမှာထိမ့်သိမ်းထားလဲဆိုတာမသိရသေးဘူးလို့ဆိုပါတယ်။ဌာနတဲ့မိသားစုဝင်အန်ဆန်ရတဲ့တဲ့ဝဲမိသားစုဝင်တဲ့ကိုသိကြ။ဘယ်လိုလိုက်ရမှာမသိကြဘူးလေ။များသောအရင်ကစကခ21တက်သေးကိုခေါ်ကောင်းခေါ်မယ်။ဒါမှမဟုတ်လေစရဖဘမောစဖရုံးနမှာခေါ်ပြီးမှစစ်တာတွေမေးတာတွေလုပ်တယ်လေ။တော့ဘယ်မှာခေါ်သွားမလဲလူကလည်းအများကြီးဆိုတော့ဒါပြင်ဒီနေ့ဟာလာပြီနေ့လည်းဖြစ်တဲ့အတွက်အမတ်တက်ဈေးကြီးပိတ်ထားတာနဲ့အတူမိုးတွေလည်းရွာထားတဲ့အပြင်မနေ့ညအချိန်တွေကြောင့်လူအတွာလာမရှိတော့မြို့ပြက်ကြီးလို့ဖြစ်နေတယ်လို့ပြောပါတယ်လက်ရှိပုံမုံမြို့မှာမြို့တိန်တက်ပွဲလုပ်မယ်ဆိုတဲ့သတင်းတွေလည်းထွက်နေရကြောင့်စစ်တပ်ကလက်နက်ပစ်တာတွေကန္နာစည်းတဝိုက်အဆောက်အုံဖုံးကြီးချောင်းတွေမှာအရွက်ဝတ်တွေယူနီဖောင်းဝတ်တွေနဲ့စောင့်နေကြတယ်လို့သိရပါတယ်ဖေခုံမြို့နောက်ဘက်ချမ်းမှာတော့စစ်ဘေးရှောင်စခန်း80ကျော်ရှိနေပြီးအဲ့ဒီမှာရှိနေတဲ့စစ်ဘေးရှောင်ပြည်သူတွေဟာတကူရီသုံးပစ္စည်းတွေအပြင်ဆောင်နဲ့အနှွေးထည့်တွေလိုအပ်နေကြပါတယ်။ကနရဝတီ Time သတင်းဌာနကမော်လေးမြာသတင်းပေးပို့ထားပါတယ်။တကူရီသုံးပစ္စည်းတွေလိုအပ်နေတယ်လို့ဆောင်တွေဖြစ်တာကြောင့်ဆောင်နဲ့အနှွေးထည့်တွေလိုအပ်နေကြတယ်လို့ကရန်အမျိုးသမီး CEO KYWO ရဲ့တာဝန်ရှိသူတူကပြောပါတယ်။ဇာနရဲခါတို့နေရာထန်ခင်းတို့ဒီအရေးပေါ်ပေါ့နော်ဒီအစနာတကူရေတောင်းပစ္စည်းတို့ဟိုဆောင်အထူးတစ်ဖြည့်ပေါ့နော်ဒီကလာမှာဆောင်တွင်းလည်းဖြစ်နေခါကျတော့အရင်အေးတယ်ထွက်ပြေးတိတ်ချောင်းနေရတဲ့ဒေတာကလည်းအေးအေးပိုင်းဒေတာတွေလည်းများတဲ့ခါကျတော့အရင်အေးတဲ့ခါကျတော့ဆောင်တွေချင်တောင်းတွေဒီအနှွေးထည်တွေပေါ့နော်ချစ်အိတ်တွေအဲ့ဒါတွေကတော့အထူးတစ်ဖြည့်လိုအပ်နေတယ်ဆိုတဲ့ဟာမျိုးတော့တွေ့ရတယ်ပေါ့နော်အဲ့ဒီဆက်ဆောင်စခန်းတွေမှာနာတာရှည်ယောဂခံစားနေရသူတွေနဲ့လေဖျားနေတဲ့သူတွေအတွက်လည်းနေရာထိုက်ခင်းအခက်ကြုံနေရတယ်လို့ပြောပါတယ်။ဒါတွေအပြင်ရေရှားပါမှုပြဿနာတွေကိုကြုံတွေ့လာရမှာကိုစိုးရိမ်နေကြတယ်လို့ဆက်ဆောင်ကူညီသူတို့ကပြောပါတယ်။ဒီကစီးပွားရေးအများစုကတော့အရင်အေးတဲ့ဒေသကိုရောက်နေကြပြီဆိုတော့လက်လောမှာဆောင်ချေအေးဒီအနေထည်တွေလိုအပ်တယ်။နောက်ပြီးမကြခင်မှာနေရာတီကိုရောက်တော့မှဆိုတော့လေဒီစပါမှုလေးနဲ့လည်းကြောက်ရမှာဖေခုံမြို့တွင်းမှာဒေသခံတွေကြန့်ရှိနေစေဖြစ်ပြီးတိုက်ပွဲတွေကြောင့်ခက်မှန်းလူဦးရေ65ရာခိုင်နှုန်းမှာ
ထွက်ပြေးတိမ်းရှောင်နေကြပြီဖြစ်တယ်လို့ခန့်မှန်းပြောဆိုထားကြပါတယ်။မြို့ရဲကျန်နေသူတွေဟာတက်ကြီးရွယ်ဦးရှိတဲ့မိသားစုဝေတွေဖြစ်တယ်လို့လည်းဆက်ရှောက်ကူညီသူတို့ကပြောပါတယ်။ဖေခုံကဒေသခံတွေဟာတိုက်ပွဲကြောင့်ပင်လောင်းတောင်ကြီးစီဆိုင်ကလောဆတဲ့ဒေသတွေပြင်ဓမိုးဆိုနောက်ဖက်ချမ်းနဲ့ဖေခုံနောက်ဖက်ချမ်းကဆက်ရှောက်စခန်းတွေမှာတွားရောက်တိမ်းရှောင်နေကြပြီးလက်ရှိအချိန်ထိထွက်ပြေးတိမ်းရှောင်နေတဲ့စီးရဲမပြုတ်စုနိုင်သေးဘူးလို့ဆက်ရှောက်ကူညီသူတွေကပြောပါတယ်နိုင်ငံအနှံ့မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်စစ်ရှုံးပြီးလူအင်အားပြုံးတိလာနေတဲ့စစ်ကောင်စီကနိုင်ငံရေးပါတီတွေအနေနဲ့ပါတီဝင်အင်အားတွေစီယုံပြီးပါတီဝင်အမာခံတွေနဲ့ပြည်သူ့လုံခြုံရေးမှာပူးပေါင်းပါဝင်ဆောင်ရွက်ကြဖို့တိုက်တွန်းလာပါတယ်။အပြည့်အစုံကိုတော့တန်လွင် Time သတင်းဌာနကအေမီဆန်ကစူးစီးထားပါတယ်။အာနာသိန်း၃နှစ်တာကာလအတွင်းတော်လိုင်းအင်အားစုတွေရဲ့ဒုစစ်စင်တိုက်ခိုက်မှုတွေကြောင့်တပ်အင်အားပြုံးတိမှုနဲ့အတူမြို့ပေါင်း30တပ်မင်းနဲ့စစ်ကောင်စီတပ်စခန်းရာနဲ့ချီလက်လွတ်ဆုံးရှုံးလာရပြီးနောက်နိုင်ငံရေးပါတီတွေကိုပြည်သူ့လုံခြုံရေးမှာပါဝင်ကြဖို့စစ်ကောင်စီဘက်ကလေတံစပြစ်လာတာပါစစ်ကောင်စီဝါရဖြန့်သတင်းစာတွေဖြစ်တဲ့မြမအလင်းနဲ့ကြီးမုံတို့ရဲ့ဇန်နဝါရီလ21ရက်နေ့နဲ့22ရက်နေ့ထုတ်ဖော်ပြချက်တွေအရလက်ရှိကာလဟာနိုင်ငံတော်အချုပ်အခြာအာဏာအဓိကလာတဲ့အတွက်ပါတီတွေနဲ့ဝိုင်းဝန်းကူညီဆောင်ရွက်ရမယ့်အချိန်အခါဖြစ်တယ်လို့ဆိုပါတယ်ဒါအပြင်နိုင်ငံရေးပါတီတွေအနေနဲ့ပါတီရဲ့အမာခံဖြစ်သလိုဒီမိုကရေစီရဲ့အမာခံဖြစ်ဖို့လိုအပ်တာကြောင့်ပါတီအင်အားကိုနိုင်ငံတော်အတွက်အကျိုးရှိရှိမှန်မှန်ကန်ကန်သုံးချဖို့လိုအပ်ကြောင်းနိုင်ငံရေးပါတီတွေကိုပြည်သူ့လုံခြုံရေးမှာပါဝင်ကြဖို့တိုက်တွန်းလာတာပါစစ်ကောင်စီမပုံလင်းချပေးထားတဲ့ဗိုလ်မျိုးသားဖွဲ့ချုပ်ပါတီ PNO တွဲဖက်တွင်းမှုနှင့်ခွန်ထွန်းရွှေကတော့ပါတီတွေနေနဲ့ဒေသလုံခြုံမှုရှိဖို့အတွက်နိုင်ငံရေးရဖြည့်ရှင်းကြဖို့သာတိုက်တွန်းနိုင်ပြီးပြည်သူ့ဘဝလုံခြုံရေးဟာလက်နက်ကင်တပ်ဖွဲ့တွေမှသာတာဝန်ရှိတယ်လို့တန်လွင်တိုင်းကပြောပါတယ်ပါတီအနေနဲ့ကတော့ဒီလုတ်ပေးနိုင်တာကတော့ဒီဒေတာလုံးချုပ်အောင်နိုင်ငံရေးရဖြည့်ရှင်းကြဖို့ဒီချက်ပဲလက်လက်ကင်နဲ့ရှင်းတာတော့ဒါကျွန်တော်နိုင်ငံရဲ့တမိုင်းစင်လာလည်းမကောင်းရှင်းခါတော့ရှင်းခဲ့တာလည်းပြီးပြတ်တာလည်းမဟုတ်တိုက်ပြီးအတွက်အစာအကျိုးမှမရှိတာကျွန်တော်နိုင်ငံရေးပါတီကတော့နိုင်ငံရေးနီလာနဲ့ရှာဖို့တော့ကျွန်တော်တိုက်တွန်းရမှာပေါ့ဆိုင်ဒီလက်လက်ကင်ဟိုဘယ်ဖက်ကရဲလုံးလုံးကျွန်တော်အားမပေးဘူးပေါ့ဆိုင်သူတို့ဘဝလုံးကြုံလုံးကြုံမှုရှိအောင်ဆိုရင်တော့ဒါကတော့သူတို့တွေလည်းတာဝန်ရှိတယ်ပေါ့နိုင်ငံရေးပါတီတွေကနိုင်ငံရေးနဲ့ရှင်းနေ CUU နဲ့ဆင်းနေလူထုပါဝင်မှုရှိအောင်လှုပ်ဆောင်အောင်ပါပေါ့ပါတီမှတ်ပုံပြန်တင်ထားတဲ့နိုင်ငံရေးပါတီတွေထဲမှာစစ်တပ်ကြောတောင်နောက်ခံပေးထားတဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီပါဝင်နိုင်ငံရေးပါတီ58ပါတီကိုသာမှတ်ပုံတင်ချထားပေးထားတာဖြစ်ပါတယ်ဝိုင်းရင်နိုင်ငံရေးလေးလာသုံးသက်သူဦးဖေတန်းကတော့နိုင်ငံရေးပါတီတွေက2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကသွားတာဖြစ်တဲ့အတွက်ပြည်သူ့လုံခြုံရေးလှုပ်ဆောင်မှုတာဝန်မရှိသလိုစစ်ကောင်စီရဲ့ပြောဆိုချက်ဟာချင်းမြင့်မရှိဘူးလို့ဝေဖန်တာပါပြည်သူ့လုံခြုံရေးအတွက်ကတော့ပါတီတွေအနေနဲ့ဘယ်လိုနည်းနဲ့ပူးပေါင်းဆောင်ရွက်မလဲအဲ့ဒါအရေးကြီးတာပေါ့နော်ပါတီတွေကလုပ်ပိုင်ခွင့်အဲ့လိုရှိတာမဟုတ်ဘူးပါတီတွေက2008ဖွဲ့စည်းပုံအောက်မှာဒီလိုမှလုပ်ပိုင်ခွင့်ကဘာမှမရှိဘူးပြောလို့ရတယ်အဲ့လိုဒီလိုလုံခြုံရေးကိုပါတီအနေနဲ့အရင်ကလည်းလုပ်ဖို့တောင်းဝန်မရှိဘူးအရင်ကလည်းလုပ်ရမယ်ဆိုပြီးတော့ကြားထားတာလည်းမရှိဘူးဒီချိန်မှာလည်းပါတီအနေနဲ့ဒီစစ်ကောင်စီရဲ့လက်ကင်တို့အဖြစ်တော့ပဲပါတီကမှအဲ့လိုရှေ့ကရပ်ပြီးတော့ပြည်သူကိုသွားပြီးတော့စစ်ကောင်စီကောင်းပါလေစစ်ကောင်စီကိုကာကွယ်ပါလို့စီယုံနေမှာလည်းမဟုတ်ဘူးဒါဆိုတော့သူတို့ပြောတာကဘာမှချက်ချင်းချင်းမရှိဘူးပေါ့ဒီကိစ္စကတော့အဲ့ဒီလိုရှင်တဲ့ကိစ္စတော့ကိုပြောတာပဲဖြစ်တယ်ပါတီတွေနဲ့အဲ့ဒါကိုကောင်တယ်ပေါ်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးနိုင်ငံရေးပါတီတွေပြည်သူ့လုံခြုံရေးမှာပါဝင်ကြဖို့စစ်ကောင်စီရဲ့ပြောဆိုချက်တွေဟာပါတီဝင်တွေကိုပြည်သူစစ်ဒါမှမဟုတ်ရဲရွာလုံခြုံရေးကိစ္စရဲ့ဆိုင်ရာတွေမှာလက်နက်ကင်ပြီးတာဝန်ထမ်းဆောင်ခိုင်းဖို့ဖြစ်တယ်လို့နိုင်ငံရေးလေးလာသုံးသက်သူတွေကဆိုကြပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။